အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ကျွန်တော်အားလုံးစောင့်မျှော်နေကြရတဲ့သတင်းကောင်းပေါ့နော်သတင်းကောင်းနေနဲ့ကျွန်တော်ဒီ Channel New Asia ကနေပြီးတော့ထွက်လာပါတယ်ဒီဟာကတော့ဘာလဲဆိုတော့ကျွန်တော်ဒီ HCB မှာ10နဲ့နေကို6ရောက်ပဲဆိုပြီးတော့ cap လုပ်ထားရကနေပြီးတော့ဒီ foreign HDB ဒါမှမဟုတ် private property ဆိုရင်လည်း90 square meter နဲ့အထက်ကို8ရောက်ထိနေခွင့်ပေးလိုက်တာပေါ့နော်ဒီ rules ကတော့ဘယ်လိုမျိုးလဲဆိုတော့သူကအချိန်အကန့်အသတ်အပြင်3နှစ်ဝန်းကျင်လောက်အချိန်ပေးတယ်အဲ့အချိန်ပေးတဲ့အချိန်အတွင်းမှာကို open လုပ်ပေးထားတဲ့သဘောမျိုးအဲ့တော့ဘယ်နေ့ကစမှာလဲဆိုတော့22 January 2024ကနေစမယ်စပြီးတော့ဘယ်တော့ပြီးမှာလဲဆိုတော့31 December 2026မှာပြီးမယ်ပြီးတော့အဲ့ဒီအချိန်ရောက်တဲ့အခါမှာ market ရဲ့ဒီ render အနေထားကိုပြန်ကြည့်ပြီးတော့ပြန်ပြီးတော့ revise လုပ်မယ်ဆိုပြီးတော့သတင်းမှာပေါ်ပြထားတယ်အဲ့တော့ကျွန်တော်ဇာတ်လေးကိုကြည့်မယ်ဆိုရင်ဒီဇာတ်မှာကဒီ HDB မှာဆိုရင် 1 room 2 room နဲ့ 3 room ကတော့ changes မရှိဘူး 4 room နဲ့အထက်ကို changes ရှိတယ်6ရောက်ကနေပြီးတော့10ရောက်ထိပေးနေတယ် condominium မှာဆိုရင်တော့90 square meter နဲ့အောက်ကို changes မရှိပေမဲ့90 square meter and above ကိုတော့10ရောက်ထိ6ရောက်ကနေပြီးတော့10ရောက်ထိပေးနေတာပေါ့နော်အဲ့တော့ condominium တွေကလည်း register လုပ်ဖို့လိုတယ်ဘယ်မှာလုပ်ရမလဲဆိုတော့ URA ရဲ့ e-services မှာလုပ်ရမယ် HDB တွေကလည်း register လုပ်ဖို့လိုတယ် HDB ကတော့အရင်တိုင်းပဲ HDB website မှာ register လုပ်ရမှာပေါ့နော်ကျွန်တော်တို့ summary အဖြစ်ပြောရမယ်ဆိုရင်တရက်မေ2018ကစပြီးတော့ HDB မှာအရင်တော့က rule အဟောင်းကနေပြီးတော့6ရက် rule ကိုတတ်မှတ်လိုက်တယ်အဲ့ဒီ rule ကဘယ်လောက်ကြာသွားလဲဆိုတော့9နှစ်ခွဲဝန်းကျင်လောက်ကြာသွားပြီးတော့အခုဒီနေ့မှာ rule အစ်စ်ပြန်ပြောင်းတတ်မှတ်လိုက်တယ်စပြီး effective ဖြစ်မဲ့ date ကတော့22 January 2024မှာဖြစ်မယ်အချိန်အဖြစ်3နှစ်ဝန်းကျင်လောက်ကြာမယ်အဲ့ဒီ rule အစ်စ်ရဲ့အနေအထားအရတော့ကျွန်တော်တွေ့တာတော့ကျွန်တော်အမြင်ပြောရရင်တော့ဒီ rental market က2022နောက်ပိုင်းမှာအချိန်တို့အရန်တက်လာတယ်အထူးသဖြင့် covid အချိန်အတွင်းပေါ့နော်အဲ့ဒီ era မှာအရန်တက်လာတဲ့ market က stable ဒါမှမဟုတ် slow down နည်းနည်းဖြစ်မယ်လို့တော့မျှော်လင့်ရတယ်အဲ့တော့ဒီသတင်းကတော့ကျွန်တော်တို့ရဲ့ဒီ10 နဲ့နေအတွက်တော့သတင်းကောင်းဖြစ်တာပေါ့နော်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ